မင်္ဂလာပါရှင်ကချင်အိမ်လွဲမြေမှာကြိုဆိုပါတယ်ရှင်အနီဒီနေ့ဒီယာဒီမှာအရန်ပေါ်တဲ့တရက်သီးလေးကိုအနီကြော်ပြပါမယ်ဒါတရက်သီးလေးနှလုံးကိုအနီအခွန်လေးတင်ပြီးတော့အစည်းတွေထွက်သွားအောင်လို့အနီရေလေးစိမ့်ထားတာပါတရက်သီးလေးကိုပြီးပါမယ်တရက်သီးလေးချင်းနဲ့ချစ်လဲရပါတယ်မိမိစိတ်ကြိုက်ပါနော်ကြိုက်တယ်လို့လုံနိုင်ပါတယ်အနီကတော့ပပလေးတွေတီးပြီးကြော်ပါမယ်မိမိစိတ်ကြိုက်လေးပါနော်အန်ဒီကတော့မထူမပားလေးတွေပါနော်တရသည့်အရသာလေးလည်းမပြောက်ရအောင်လို့ပြီးထားတာပါဒီရသည်မာလေးတရသည့်တွေအရန်ပေါ်ပြီးဘာလုပ်စားမှမသိဘူးဆိုတဲ့သူတွေအတွက်လေတရသည့်တုတ်စားတရသည့်ကြော်စားဒီအတီလေးလီးပြီးသွားရင်အလေးစကြော်ပါမယ်။ပါဝင်ပစ္စည်းလေးတွေကလည်းအရန်နေပါတယ်နော်။ဒါကြက်သွန်အဖြူနီကိုလီးထားတာပါ။ငပီစိမ်းစားလေးပါ။ငရုတ်သီးစိမ်း၊ပဇွန်ကြောက်၊အယောင်တင်မုံ၊ငရုတ်သီးခွဲချမ်း၊ငံပြာရည်၊စီအဲ့ဒါတွေပဲလိုအပ်ပါတယ်။အနီစကြော်ပြပါမယ်။စီလေးထည့်ပါမယ်။စီကတော့နည်းနည်းပဲလိုပါတယ်နော်။နည်းနည်းပဲ။အနွေမုတ်လေးနည်းနည်းထည့်ပါမယ်ဒါချက်သွန်အဖြူနီးလီးထားတာလေးပါ ton လေးနွမ်းသွားတဲ့အထိစီတတ်ပါမယ်เนาချက်သွန်လေးတွေလည်းနွမ်းသွားပြီအနံလေးလည်းမွေးလာပြီဆိုရင်အနည်းငပိစိမ်းစားလေးထည့်ပါမယ်ယုတ်တိအရောင်တင်မုတ်လေးထည့်ပါမယ်
လေးထည့်ပါမယ်ပြီးရင်သီးထားတဲ့တရသီးလေးတွေကိုထည့်ပါမယ်တေးတီးလေးနည်းနည်းလေးနူးသွားအောင်လို့ရေလေးနည်းနည်းထည့်ပါရနော ဟန်ပြာရီလေးอ่ะစတီးစွန်းနဲ့တစွန်းထည့်ပါမယ ဒီလေးကနည်းနည်းလေးမာနေသေးလို့เนาะအရင်ရေလေးနည်းနည်းလေးထပ်ထည့်ပါမယ်တဲ့ဒီကလေးချစ်ပြီးတော့ပဲကြောကြောဘလူးကြောကြောเนาะမိမိစိတ်ကြိုက်ပါကြိုက်တယ်လို့လုပ်လို့ရပါတယ်တဲ့ဒီကရာသီဥတုအရန်ပူတော့လေဒီလိုတဲ့ဒီချင်းချင်းဆက်ဆက်လေးနဲ့စားရင်ဒီနေ့စားလို့လည်းနိုင်ပါတယ်ဒီအပီကိုလေမအီမချင်းတော့ဂျီလေးကိုနည်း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 တစ်ခါလေးလည်းအများကြီးမထည့်ပါနဲ့နော်နည်းနည်းချင်းပဲခဏခဏလေးထည့်ပေးပါဒီနေ့ထားဆိုရင်တော့တရသီးလေးလည်းဤပါပါပြီ။တရသီးလေးတွေဤပါတဲ့အချိန်မှာမြုပ်တီးခွဲချမ်းလေးထည့်ပါမယ်။အစကတော့မိမိစားနိုင်တဲ့လောက်ထည့်ပါနော်။မိမိစိတ်ကြိုက်ပါနောက်ဆုံးမှာမြုပ်တီးစိမ်းလေးအုပ်လိုက်ပါမယ်တရပီကျော်လေးရပါပြီရှင်
ခုဆိုရင်တော့တစ်ခွက်ထဲနဲ့ထမင်းမိန်စီတဲ့ယာတီသားတဲ့တိကျော်လေးရပါပြီရှင်။